ဤသာသနာတော်နှစ်2566ခုကောဇာတက္ကတိ1384ခုအပြာစုလာပြည့်နေ့ပေါ့နော်ဦးဇင်းတို့ရှိတော့အပြက်ကရင်ကြီးတိုင်းတို့မှာအမေများနေ့ဦးဇင်းတို့ရှိတော့သူတကကြီးတွေကမကြီးတွေရှိတော့ခရစ်နှစ်အပြည့်2023အဲဇန်နဝါရီ4ရက်ဦးဇင်းတို့ရှိ5ရက်နေ့၌ဟောကြားတော်မူအပ်သောဝိပဿနာအလုံးပေးတရားအဲဟောကြားတော်မူအပ်သောဦးဇင်းတို့ဘဝတန်တရာကံစီယာအနေနဲ့ပဲဆက်လက်ပြီးတော့ဟောကြားရအောင်ပြီးတော့အပိုင်းဘလောက်ရောက်ပြီဆိုတော့အပိုင်း16ရောက်ပါပြီဖေ။အပိုင်း16ရောက်ပြီ။ညမလို့အပိုင်း16ကိုမဟောကြားမနာကြားကြသေးမီဒေသနာတော်ပိုင်းရှင်ဒေသနာတော်ဥက္ကဋ်ဖြစ်တော်မူသောဘုရားရှင်ကိုဥစွာပထမရှိခိုးကြရအောင်။အဲဦးဇင်းတို့လည်းနေတော့နောက်ကျသွားတာနောက်ကြတာလေးလေဟိုဒီမှာအလှလေးတစ်ခုရှိတော့ကြွတာတော့အချိန်ကတော့ပုံမှန်တော့ကိုက်နေကြအဲဒီကိုအချိန်မီပြန်လာဖို့ပေါ့လေအဲဒါပေမဲ့ဟိုမှာဆရာတို့တွေနဲ့ဆိုတော့စွန်ဖုံးပေးတာနောက်ကြတရားလဲဥစဉ်ဟောတော့ဆိုတော့အဲခက်မြမြန်တော့သိမ့်ခဲ့တာဒါပေမဲ့နောက်ကြတာ5မိနစ်လောက်နောက်ကြဒီရောက်တော့ကပ္ပယာကြီးကပြင်းထားတာဝိုင်းဝိုင်းကဘလို့မှချိတ်လို့မရအောင်ဖြစ်နေတယ်ဆိုတော့နည်းနည်းတော့နောက်ကြသွားတာပြင်းထားပါလိမ့်ဒါကြောင့်မလို့အဲဒေသနာတော်ပိုင်းရှင်ဒေသနာတော်ဥက္ကဋ်ဖြစ်တော်မူသောဘုရားရှင်ကိုဥဇော်ပထမရှိခိုးကြအောင်ခတ်တူတူအနမောတ္တာနဲ့ပဲဦးဇင်းအဲဘုရားရှိခိုးမယ်တို့တွေကကြည့်ရတယ်မာကြီးကနမောတ္တာမှန်ပါတဲ့ဘုရားရှင်ရဲ့ဂုဏ်တော်တွေပေါ့အဲဂုဏ်တော်သုံးပါးဒီပင်ပြီးဘုရားရှင်ရဲ့ဂုဏ်တော်အလုံးရဲ့အနှစ်ချုပ်လို့ပြောလို့ရတယ်အဲဘဂဝါဂုဏ်အရဟံဂုဏ်အမတ္တမုဒ္ဒဂုဏ်တော်တို့ကိုအာရုံယူပြီးတော့ယောတိစွာနာယူကြအောင်စုနမောတတ္တဗုဒ္ဓဝတ္တောရာတောဓမ္မတံဗုဒ္ဓတ္တဘဂဝါတောဣတရိယဓမ္မယတတိရိကာမံပယတဟုဆိုသောဘုံတော်ကြောင့်ပါနေပြည့်စုံတော်မူပါဗေထသောအရာတော်ကိလေသာညစ်ခြင်းကင်းဝေစင်ကြတော်မူ၍လူနတ်မြမတတ္တဝါတို့၏ဘုဇင်းကိုရောပူဇော်သူကိုခံယူတော်မူထိုက်ပါဝိထသောဓမ္မတံဗုဒ္ဓတာဆရာမကူတယံမူညာဖြင့်ညရတံငါဘမြတ်တရားကိုကောင်းစွာတင်တင်သိမြင်တော်မူပါဝိထသောဒါတာထိုတို့ဂုံတော်တခင်ဘုရားရှင်အားနမောကာယဝစီမနောကြည်လျက်ယောဒေမြတ်နိုးရှိခိုးကြောပါဤမြတ်စွာဘုရားသာဓုသာဓုသာဓုပါဗျာအဲဒီတော့ဒီတော့2023ရဲ့ဒီနေ့ကတော့ဒီလိုနှစ်ဦးပဲဆိုကြပါစို့ဒီဒီဗစင်တရားအနေနဲ့ကြည့်ရင်တော့အဲ့နေဦးလေးဖြစ်အဲ့နောက်တကစိုးစောကပြောသလိုအဲဗမာပြည်နေနေကြည့်တော့ဒါဆိုလာပြည်နေဆိုတော့အမေများနေနေဖြစ်ဆိုတော့အဘောတန္တရာကံစီယာတရားတော်ကိုအဲမိပြီးတော့ပို့ဒီနေဦးစင်းတို့2023နှစ်ဦးဆိုတော့နှစ်ဦးကနေပြီးတော့ဦးစင်းတို့အနှစ်တာပေါ့ဒါဘဝတန္တရာဆိုတော့ဘဝရီဘဝရီအဲဒါလိုမျိုးကျင်လင်းနေရအဲ့ဒီမှာမှဘဝတစ်ခုမှာဦးဇင်းတို့အချိန်၄ကိုစည်းပြီးတော့ယူလိုက်ကြလို့ရှိအဲခက်စိတ်စိတ်ကလေးဆိုရင်တနှစ်တာပေါ့ပြီးတဲ့ကတပတ်တာတလတာပေါ်ပြီးတော့တနှစ်တာဆိုပြီးဒါလိုဗတ်နိုင်နေတယ်သတ်မှတ်ကြရအဲ့တော့ဒီနေ့တော့ဦးဇင်းတို့2023နှစ်ဦးဆိုတော့တနှစ်တာဖြစ်နေပန်းနိုင်ကိုထားကြရအောင်ဘယ်လိုထားမလို့တနှစ်တာပန်းတိုင်တော့ဘယ်လိုထားမလို့တနှစ်တာအနေနဲ့ပန်းတိုင်ထားရမှာပါဗျာအဲအဲ့တော့ပန်းနိုင်ကတခါလေးမှသိပြီးတော့ဝေးနေလို့ရှိလေပန်းနိုင်ကိုလှမ်းမှတ်မြောကြည့်ပြီးတော့မရောက်နိုင်သေးဘူးမရောက်နိုင်သေးဘူးဆိုလမ်းခုလက်မှာပဲတခါလေးအဲစိတ်ပြတာစိတ်အားငယ်တာမျိုးလေအားလျှော့ချင်တာမျိုးလေးဖြစ်တတ်တယ်။အဲ့လိုအခါမျိုးမှာဆိုဘာလို့ရတော့ဆိုတော့ပန်းနိုင်ကိုခက်နီးနီးမှထားရတယ်။ပန်းနိုင်ကိုဘယ်လိုထားရ?ပ
အလန်ကိုခဏီနေမှာထားမှာပါဗျာခဏီနေတာဂတ်ကလေးတစ်ခုထားပြီးအဲ့တာဂတ်ကလေးကိုအရင်ဆုံးတာစုပြီးတော့ကိုကရောက်အောင်ကြိုးစားအဲ့တာဂတ်လေးတစ်ခုရောက်ပြီဆိုတော့မှနောက်တစ်ဆင့်တဲ့နောက်တစ်ဆင့်တဲ့ဆိုကို့မှာလှုပ်အားလေးလေးရှိရပေါ့နော်အဲဒါကြောင့်မလို့တာဂတ်ကလေးတစ်ခုထားပြီးတော့တနစ်တာလို့ပဲဒီလိုသုံးတာပေါ့တကယ်တော့တနစ်တာနဲ့တော့ဒုရင်ကြီးတွေလေကမကြီးတွေဦးဇင်းတို့ခုနသန္တနာဦးဇင်းရဲ့ဒုက္ခကလွတ်မြောက်ဖို့ဆိုတာတော့ဒါဗာဒမီရင့်ကျက်တဲ့သူတော်ကောင်းတွေကချင်းကျက်အနေနဲ့ထားပြီးတော့တာမန်ပုဂ္ဂိုလ်တွေမှာတော့ဒါလုံလောက်တဲ့အချိန်မဟုတ်ဘူးပေါ့နော်အဲ့တော့ဦးဇင်းတို့သန္တနာဦးဇင်းရဲ့ဒုက္ခမှာလွတ်မြောက်သည့်တိုင်အောင်ဆိုရင်တော့လုံလောက်တဲ့အချိန်တစ်ခုပေးရအဲ့လိုမျိုးသန္တနာဦးဇင်းရဲ့ဒုက္ခကလွတ်မြောက်သည့်တိုင်အောင်တာဂတ်တစ်ခုထားတော့သိပြီးရှင်းလျားတဲ့အခါခုနလိုပေါ့တာဂတ်ကိုခတ်တူတူလေးထားပြီးတော့တနှစ်တာပေါ့ဒီလိုလေးနော်သန္တနာဒီတဘောတာလုံးတဲ့ဒီတနှစ်တာလေးကိုဒုရင်္ဂကြီးတွေတက္ကမကြီးတွေဒါအကောင်းဆုံးဖြစ်အောင်အဲ့တော့ခုနအမေများနေ့ဖြစ်တဲ့အားလျော်ဆိုတော့မိဘရဲ့အကြောင်းလေးလည်းပါအဲဦးဇင်းကတော့အမေများနေ့ဆိုတော့ခုဒီမှာလည်းပဲအမေတက်တက်တော့မဟောတော့ဘူးမိဘဆိုတဲ့ခေါင်းစဉ်တွေပဲပေါ့နော်အဲ့တော့ဇလွင်းကတော့အမေတီတော့အာအဓိကကြတယ်အမေတီတော့အဓိကကြဘယ်လိုအဓိကကြလဲဆိုတော့ဒီမှာဘုရင်တို့ဒကမကြီးတယောက်ဒကမကြီးတယောက်ကသူသားကရန်ကုန်အဲဂျပန်မှာရောက်နေတယ်အဲဂျပန်မှာလှုပ်လှုပ်နေတာအဲတော့လူဘွဲတစ်ခုရောက်တဲ့အခါကျတော့သားနဲ့သားကိုဒီအလှဘွဲမှာရေသက်ချနေပြီအဲရေသက်ချနေတဲ့အကြောင်းလှမ်းပြီးတော့ကုလူပေါ့ဇွန်းနဲ့ခေါ်ပြီးတော့မက်ဆင်ဂျာနဲ့ခေါ်ပြီးတော့သားကိုအဲတော့မလို့တုံဆိုတော့အရင်ဆုံးဒကာကြီးကခေါ်တယ်အဖေလို့သူကခေါ်အဖေလို့သူကသားကိုလှမ်းခေါ်တယ်ခေါ်တော့သားကဂျပန်ပြည်မှာဗမာပြည်ကကုလိုပေါ့အဲမနေ့9နာရီ10နာရီလောက်ဆိုတော့ဂျပန်မှာကသူကစောတာ哦9နာရီလောက်စောတော့အဲ9နာရီ10နာရီဖြစ်တာဒါပေမဲ့သူကညာစကိုင်းစင်းတဲ့လူဆိုတော့ခုမှအိမ်ပြန်အလုတ်ရောက်အလုတ်ကပြန်ရောက်အိမ်ရောက်တဲ့အခါသူကဘာလို့လဲဆိုတော့ညာတိုင်းစင်းတော့မနေ့9နာရီ10နာရီဆိုသူကအိတ်ထားအိတ်တော့အဖေလို့သူကပြောတယ်ကဲကွာတဲ့ဘုန်းကြီးတွေကအခုကစွန်းစားနေတော့နဲ့အဲ့တော့မင်းခဏပြန်အိတ်ချင်အေးုံကွာတဲ့ဗါတဲ့တော့ခဏပြန်အိမ်အိတ်ပါလို့ပြောပါအေးုံကွာတဲ့တရားနာမဲ့အချိန်ကျမှဘုန်းကြီးတွေပရိတ်တရားနာအောင်ငါပြန်ခေါ်လိုက်မယ်ဆိုပြီးတော့အဖေလို့သူကဖုန်းကိုချမင်လို့အဲဦးစင်ကပြောတာကအဖေနဲ့မပြောမှဖြစ်သွားအမေလို့သူကအမေလို့သူကအဲ့ဒါနဲ့ဖုန်းကိုသူကယူပြီးတော့အမေလို့သူကပြောတာအေးတဲ့အဲ့ဒါဆိုရင်မင်းပြင်မနေတာကွာတဲ့အဲ့ဒါအခုဘုန်းကြီးတွေစွန်းပုံမွေတော့အဲ့ဒါမင်းအိတ်လိုက်အောင်နဲ့တရားနာကနီးမှငါကပြန်ပြီးတော့ခေါ်မယ်တဲ့ဆိုပြီးတော့အမေကဖုန်းချမယ်လို့တယ်အဖေကဖုန်းကိုကောက်ယူပြီးတော့ဘာပြောလဲဟေးကောင်ဟေးကောင်အိတ်မနေတော့ကွာတဲ့တခါလေးတော့မင်းနေတော့တယ်ဟုတ်လားဟေးကောင်အိတ်မနေတော့ကွာတဲ့တခါလေးတော့နေတော့တယ်အဲ့ဒါမင်းဒီမှာဘုန်းကြီးတွေလည်းဖူးအောင်ပေါ့ကွာတဲ့အဲ့လိုပြောတာအလာဦးဇင်းတို့ကဇွန်ဖုန်းပေးနေရနာကဘုန်းကြီးတပါးကဦးဇင်းကိုလက်တို့ပြီးဆရာတော်ဆရာတော်နဲ့အမေနဲ့အဖေကွာတယ်နော်ဖေရတဲ့ဟုတ်လားဦးဇင်းကတတိမထားမီကိုပြုံးကလေးဆိုတော့ဘာပြောလိုက်မှမသိဘူးဘာဖြစ်လို့လုံးမချတော့ဘုမာပြရတဲ့ဒကမာကြီးကပြောနေတာတဲ့အဲ့ဒါသားသားလို့သူကိုမင်းအေးပြက်နေတာခဏအိတ်လိုက်အောင်ကွာတဲ့ပြီးကမှဘာလို့တော့ငါပြန်ခေါ်မယ်နဲ့အဖေလို့သူကဖုန်းကောက်ယူပြီးဟေးကောင်အိတ်မနေတော့လို့ပြောတယ်ဟုတ်လားအဲ့တော့ဒကကြီးတကကြီးမေတ္တာကတော့မိမငယ်မေတ္တာဆိုတာတူညီတယ်ဆိုပေမဲ့မိခင်ကတော့ပို့ပြီးတော့နုညံ့တဲ့နှလုံးသားရှိတယ်။ဘာရှိတော့မိခင်ကနုညံ့တဲ့နှလုံးသားပို့ရှိပါနုညံ့တဲ့နှလုံးသားရှိတယ်။အဲ့တော့ဦးစင်ကတော့ကောက်ချက်ချတယ်။အဲ့ဒါတခါကြီးကတော့မနာနဲ့ပေါ့လေနော်။ဦးစင်ကလည်းအဲ့ဒီဘုန်းကြီးလေးကိုဦးစင်ကကောက်ချက်ချပြောတယ်။မဟုတ်ဘူးဗျာလို့မိခင်တွေကတော့သူကသားကိုကြည့်တာလို့သားအကျိုးကိုကြည့်တာလို့ဖခင်ကသားအကျိုးကြည့်တာဒါလို့တော့မဟုတ်ဘူးလို့သားအကျိုးမကြည့်တာတော့မဟုတ်ဘူး။ဒါပေမဲ့အမျိုးသားဖြစ်လေတော့စိတ်ထားကမလိကွာတလောက်ကတော့ရပါလေဆိုပြီးသားတွေတိတ်ငဲ့မနေတော့ဘူးလို့မင်းဟဲ့ကောင်အိတ်မနေနဲ့တော့နော်အဲအမေလို့ဆိုတော့မဟုတ်ဘူးသားလေးပါဖြစ်မှာတော့အိတ်ရင်ပြတ်မှာဇိုးတာအဲဒကာကြီးတွေဒကာမကြီးတွေဟုတ်လားမသိဘူးဒကာမကြီးတွေဘက်ကအဲဟုတ်တယ်တဲ့ဟုတ်လားဒကာမကြီးတွေတော့သဘောတူတယ်ဒကာကြီးတွေတော့တိတ်သဘောတူမှာမဟုတ်ဘူးဒါပေမဲ့ဒကာလေးတော့ဟိုတကယ်ရိုးရှင်းဆုံးဦးစင်းတို့ပြောကြရရင်ဒီမိခင်နဲ့ဖခင်ဆိုတဲ့အပိုင်းမှာတော့အဲ့ချစ်တဲ့မေတ္တာချင်းတူချင်းတူမယ်သို့တော့ဂယုစိုက်တာချင်းတော့ကွာလိမ့်မယ်အနာဦးဇင်းတို့ဆရာသမားလေးနဲ့တူတူပဲဆရာသမားလေးဖြစ်တဲ့အခါကျတော့သားသမီးတနည်းအားဖြင့်တပည့်တပန်းနေအပေါ်မှာထားတဲ့အခါမေတ္တာကတော့ဘေးမတိရံမကောင်းဆိုတဲ့မေတ္တာဒါပေမဲ့
မိခင်ဒီလောက်တော့သူကဘာဖြစ်တုံဆိုတော့အရန်ကြီးသူကနှုတ်မပြတတ်ဘူးပေါ့နော်အဲနှုတ်မပြတတ်လို့တော့ဖခင်နေဇာသမားတွေလည်းပဲမိခင်လို့မေတ္တာမရှိဘူးလားဒါလို့တော့တွက်ဆလို့မရဘူးဒါပေမဲ့ဟိုမိခင်ကတော့ပို့ပြီးတော့မေတ္တာကိုထင်ရှားအောင်ပြတတ်တဲ့သဘောရှိတယ်ဘာလို့လဲဆိုတော့စိတ်နေစိတ်ဓာတ်ကနူးညံ့တာကိုအဲစိတ်နေစိတ်ဓာတ်ကဘာမောမမူတည်တုံးဆိုတော့ဦးဇင်းတို့အဲဒီနေရာမှာဆက်ဆက်လို့သတိရတာတစ်ခုပေါ့လေဦးဇင်းတို့ဒီအမျိုးသားနဲ့အမျိုးသမီးမှာအဓိကဦးဇင်းတို့ကြွားချတာကတော့ခုနဘဝရုပ်အဲဘဝရုပ်ကြွားချတဲ့အခါမှာအဲဘဝရုပ်ကိုဦးဇင်းတို့ယောဂီတွေကိုရှုခိုင်းတာယောဂီတွေရှုခိုင်းတဲ့အခါကျတော့ဘဝရုပ်ကိုရှုပါအဲ့တော့ရေပုံရဘဝယုတ်ကတကကြီးတွေတကမရေရိုးရိုးလေးဘာသာပြန်ဒီအဲအမျိုးသမီးဟုတီချောင်းတီယာအမှတ်လက္ခဏာဒါတော့ပဲပါတယ်အမျိုးသမီးဟုတီချောင်းတီယာအမှတ်လက္ခဏာအဲနောက်တစ်ခါအမျိုးသားအဋ္ဌိဘာဝပြီးတော့ပုရိသဘာဝဆိုလဲထို့တူပဲအမျိုးသားဟုတီချောင်းတီယာအမှတ်လက္ခဏာဒါတော့ပဲဒါပေမဲ့အလားကိုတက်ပြီးတော့နားလည်အောင်တကားလေးဦးစင်းတို့စာပေတွေဆက်ကြည့်တဲ့အခါကျတော့အမျိုးသမီးဆိုတဲ့သဘာဝကအမျိုးသမီးကိုတည်ချောင်းတည်ရဘာကိုပြောတာလဲလို့မေးရင်ခုနခန္ဓာကိုယ်တစ်ခုလုံးမှာအဲ့ဒီဘဝရုပ်တွေကပြန့်နှံ့ပြီးတော့နေတာခြေတော့ခြေလက်ခေါင်းခါခန္ဓာကိုယ်တစ်ခုလုံးမှာရှိတယ်။ဥပမာဆိုကြပါစို့လက်ချောင်းလေးတွေကြည့်တယ်ပဲအမျိုးသမီးလက်ချောင်းနဲ့မျိုးသားလက်ချောင်းမတူဘူး။မျက်ကုံးမျက်လုံးကြည့်တယ်ပဲဒကာကြီးတွေဒကာမကြီးတွေအမျိုးသမီးမျက်ကုံးမျက်လုံးနဲ့မျိုးသားမျက်ကုံးမျက်လုံးမကွဲဘူးလား။ကွဲပါတယ်ဗျာ။နော်မတူညီကြဘူး။အဲ့မတူညီတဲ့အထဲမှာမှသူကအဲ့နူးညံ့နေတဘာဝပေါ့တိမ်မွေ့တယ်နူးညံ့နေဆိုတဲ့တဘာဝတကူပြထန်းနေတယ်အဲ့ဒါဒီတကကြီးတွေယုတ်ကမထန်းကိုစနစ်တကျဓက်ကမထန်းကနေရှူလိုက်လို့ယုတ်တရားကိုသိပြီးမြင်ပြီးယုတ်ကလတ်ကိုမြင်လို့ယုတ်ကလတ်ကိုဓာတ်ခွဲလို့ခုနပြောတယ်ရှေ့ကပထဝီယာဘောဒေသောဝါယောဟောနာကနာတတဩဇာဇီဝိတလောက်ထိရသွားတဲ့ပုံကိုတယောက်ကအဲ့ဘာဝယုတ်ကိုဆက်ရှူကြည့်ကိုအေဇတ်တမှာဆိုရင်တော့မြို့သမီးဖြစ်တဲ့ပုံကိုကမြို့သမီးရဲ့ဘာဝယုတ်ကိုတွေ့လိမ့်မယ်မြို့သားလို့သူကမြို့သားရဲ့ဘာဝယုတ်ကိုတွေ့လိမ့်မယ်အဲ့တော့ကိုကအကရွေးမျိုးသမီးဖြစ်ရင်လည်းအမျိုးသားဘာဝရုပ်ကိုပြောင်းရှုကြည့်အမျိုးသားဖြစ်ရင်လည်းမျိုးသမီးဘာဝရုပ်ကိုဗိဒ္ဓါကိုပြောင်းရှုကြည့်အဲ့လိုရှုကြည့်ရင်သူတို့နှစ်ခုကမတူညီမှုကတိတာတယ်ခုနပြောသလိုပေါ့အမျိုးသမီးဆိုလို့ရှိရင်အမျိုးသမီးရဲ့ဘာဝရုပ်ကနုညံ့တိမ်မွေ့နေတဲ့သဘောဆောင်တယ်အဲ့ဒါညံတဲ့မှာကိုသွားတိတယ်အဲ့ဒီရုပ်တရားကိုဘာဝရုပ်ကိုဖမ်းပြီးတော့ညံတဲ့တိမ့်စီဥမာမျိုးသားဖြစ်လို့ကိုအေဇတ်တမှာရှိတဲ့ဘာဝရုပ်ကိုညံတဲ့တိမ့်စီကြည့်ဘာဝရုပ်ကညံတဲ့မှာထင်လာမှုဒီခက်မာတယ်ကြမ်းတမ်းနေအမာကြောတယ်ဆိုတဲ့အဲတဘောပြထန်းနေတယ်ဘောမကမျိုးသမီးရဲ့ဘာဝရုပ်ကြတော့အဲ့လိုမျိုးနုညံ့နေတိမ်မွေ့နေဆိုတဲ့တဘောကိုပြထန်းနေတယ်အဲအဲ့လိုကြွားချတဲ့အတွက်ကြောင့်ဒီဘာဝရုပ်တွေဒီပင်နေရင်ဦးဇင်းတို့ကမ္မသရုပ်တွေဖြစ်တော့ဒီဘာဝရုပ်တွေနဲ့ဆက်ဆက်ပြီးတော့ဖြစ်တည်နေတဲ့စိတ်ထားချင်းကစိတ်ထားချင်းတော့တူချင်းတူမယ်ဒါပေမဲ့ဒီနုညံ့မှုဆိုတာလေးကတော့သူကသူ့ရဲ့ဒီအမှတ်အသားအနေနဲ့ကိုကသူကထင်ရှားနေတဲ့တဘောရှိတယ်အဲဒါကတော့ဦးဇင်းတို့ညင်းတန်လို့မရတဲ့ဒါကွာခြားချက်တစ်ခုပဲအမျိုးသားနဲ့မျိုးဒါကြောင့်မို့လို့အဲမိခင်ကပို့ပြီးမေတ္တာကြည့်တယ်မိအဖခင်ကပို့ပြီးမေတ္တာကြည့်တယ်ဆိုတာတဲ့မေတ္တာကတော့သာသမီတွေပေါ်မှာထားတဲ့မေတ္တာချင်းတူမျှချင်းတူမျှလိမ့်မယ်သို့တော်ခုနသာသမီတွေပေါ်မှာနုနုညံ့ညံ့နဲ့ပျော့ပျော့ပြောင်းပြောင်းနဲ့ဆက်ဆံတဲ့အပိုင်းမှာတော့ဒါကကြည့်တယ်ဒီကမှကြည့်တယ်ကွာခြားကောင်းကွာခြားလိမ့်မယ်ဒါကိုပြောချင်တာပေါ့ကဲဒါကြောင့်မို့လို့တရားကမိခင်ဒီကမိခင်ဒီကမေတ္တာသည်ပို့ပြီးတော့ကြီးမားတယ်လို့ဒီလိုမျိုးသာသမိတွေကကြတော့တခါလေးမှထင်တတ်တယ်တကယ်တော့မေတ္တာခြင်းကတော့တူမျှမယ်သို့တော့တဘာဝကသူကနုညံ့တဲ့အတွေ့အကြုံမိဘမိခင်ဒီကတော့သာသမိတွေနဲ့ဆက်ဆံတဲ့အခါမှာအပြောအဆိုကစားပြီးတိမ်မွေ့တာမျိုးပေါ့ပို့ပြီးနုညံ့တာမျိုးဒီလိုမျိုးတော့ရှိကောင်းရှိမယ်အဲသို့တော့နာမေတ္တာအပြင်ကတော့မိဘနှစ်ပါးတွေတည်တာတူညီတဲ့မေတ္တာနဲ့သာသမိတွေပုံမှာစောင့်ရှောက်တယ်လို့ဒီလိုတော့နားလည်ရမယ်အဲ့တော့ဒီနေရာမှာသို့တော်မိဘတိုင်းမိဘတိုင်းဒီတူညီတာကခုနသာသမီတွေပုံမှာမေတ္တာထားတာချင်းတူညီတယ်လို့ပုပ္ပါစရိယာတဲ့လမ်းပြတာချင်းလေတူညီတယ်ဒါတော့သာသမီတွေရဲ့လက်ဦးစရာပေါ့ဗါတဲ့တော့သာသမီတွေရဲ့လက်ဦးစရာမိပါတယ်သာသမီတွေရဲ့လက်ဦးစရာပဲအဲ့တော့သာသမီတွေရဲ့လက်ဦးစရာဖြစ်မိခင်တိုင်းမိခင်တိုင်းဒီသာသမီတွေကိုခုနလမ်းပြကြတယ်ဖခင်တိုင်းဖခင်တိုင်းနဲ့သာသမီတွေကိုလမ်းပြကြတယ်အဲ့တော့ဦးဇင်းတို့ဒီနေရာမှာဆောင်းမလို့မိခင်ကိုတော့ဟိုဒီနေရာမှာပေါ့လေအမေများနေဖြစ်တော့မိခင်ကိုဟိုဥတည်ပြောရပါမယ်တကယ်တော့မိဘနှစ်ပါးလုံးကသာသမီတွေပေါ်မှာတူညီတဲ့ပုပ္ပါစရိယလက်ဦးစရာတွေသာဖြစ်တယ်လို့ဒီလိုဥစွာပထမနားလဲတွတ်တော်အဲ့ဒီမှာဦးဇင်းတို့ကဒီနေရာတော့မိခင်များဖြစ်တော့မိခင်ကြောင့်လေးကိုတက်ဥတည်ပြောပါပေါ့အဲ့တော့
တခါလေးမှာဦးဇင်းတို့ဘဝမှာမိခင်ဒီကနေပြီးတော့သူတို့ဖြစ်ချင်တဲ့ပုံစံလေးတွေရှိတယ်။ဘာရှိတော့မိခင်ရဲ့သူတို့ရဲ့ဖြစ်ချင်တဲ့ပုံစံတွေရှိပါလေ။ဖြစ်စီခြင်းတဲ့ပုံစံလေးတွေရှိတယ်။မိမိတို့ရဲ့သားသမီးတွေအပေါ်မှာဖြစ်စီခြင်းတဲ့ပုံစံလေးတွေရှိတယ်။အဲဒီပုံစံလေးတွေကိုအချို့ချို့မိခင်တွေကမလုပ်တော့ဆိုတော့လမ်းပြသက်ဖွဲပေါ့သူတို့ကိုယ်တိုင်ကအဲ့လမ်းကိုရှောက်ပြီးတော့ဒီလမ်းကိုရှောက်ရင်ဒီခရီးကိုရောက်မယ်ဆိုတာမျိုးကိုသူတို့ကရှေ့ကနေရှောက်ပြီးတော့လမ်းပြတယ်ဒါမိခင်ကောင်းဖခင်ကောင်းတွေကဒါဓမ္မတာအရာပေါ့သားသမီးတွေကိုဒီပုံလို့ဆိုတာတဲ့ဒီလိုလျှောက်ရတယ်ကွာဆိုပြီးတော့လမ်းစဉ်တစ်ခုကလေးတတ်မှတ်ပြီးတော့အဲ့ဒီလမ်းပေါ်ကိုကိုကိုတိုင်ကမလုပ်ပြတော့လျှောက်ပြီးတော့ပြတယ်အဲ့တော့မိခင်ကရှေ့ကနေလျှောက်ပြီးဆိုကြံတဲ့သားသမီးတွေကဒါရီသမီးတွေကအားလုံးကအဲ့ဒီမိခင်ကလျှောက်သွားတဲ့လမ်းကိုအလားနောက်ကနေပြီးတော့မချွတ်မချော်အောင်ယုံကြည်ချက်အပြည့်နဲ့လိုက်ခဲ့ရင်တော့ငကားကြီးတွေတကမကြီးတွေလိုက်နိုင်ခဲ့ရင်တော့မိမိတို့လိုချင်တဲ့ပန်းနိုင်မရောက်နိုင်ဘူးလားဆိုတော့ရောက်နိုင်ပါတယ်ဗျာရောက်နိုင်နေအဲတော့ဒီနေရာမှာငကားကြီးတွေတကမကြီးတွေလမ်းနဲ့ပတ်သက်တော့ဒါကြောင့်မလို့မိခင်တွေကလမ်းပြတယ်ဆိုပေမဲ့အဲမိဘအရာမှာတီးတာဆရာသမားတွေနဲ့ရှိဆရာသမားတွေလည်းလမ်းပြကြတယ်အဲတော့ဦးစင်းကဒီနေရာမှာဟိုးတန်ယုတ်တနိကေမက္ကတုတ်တန်ဆိုတဲ့တန်ယုတ်တနိကေမဟာဝကတန်ယုတ်ပေါ့အာဂတန်ယုတ်မှာပါတဲ့မက္ကတုတ်တန်ဆိုတဲ့ဒီတုတ်တန်လေး ਨੇ တို့တကကြီးတွေကမာကြီးတွေကိုဒီနေ့ဒါနှစ်ဦးအဖြစ်နဲ့လေအဲတနှစ်တာအတွက်ဒါမိမိတို့တတ်မှတ်ပြီးတော့ရှောက်လန်းရမယ်လမ်းကိုကွယ်ကွယ်ပြားပြားသိချင်ချင်လို့အဲမက္ကတုတ်တန်ကိုဒီနေ့ဟောမယ်ဗာတုတ်တန် ਨੇ မက္ကတုတ်တန်ပါဗျာမက္ကတုတ်တန်ဒါတာဝတ္တနီတန်ရရှင်တာဝတိပြေမွန်ဇေတုံမှာတရင်သုံးခိုက်ပေါ့အဲတချိန်မှာဘုရားရှင်ဒီဧကမိတံဘိကဝေတမယဥရဝေရဥရဝေလာယံဝိဟရာမိနိဇာနေတင်္ဒရာယာတိတိအဇဘာလာနိယောတိပထမပိတံဗုဒ္ဓောတတမယံဘိကဝေရဟောကတတပရိဒဏိနတအယုံစိတတောပရိဝိတကောဥဒပါတိဆိုပြီးတော့ဘုရားရှင်ကဒါလေးနဲ့အစပြောထားတယ်အဲ့တော့ဘုရားရှင်သာဝတိပြည်မှာတရင်သုံးခိုက်တဲ့ဘယ်မှာတရင်သုံးခိုက်သာဝတိပြည်မှာတရင်သုံးခိုက်ပါဗျာရရင်သာဝတိပြည်မှာတရင်သုံးခါတရာခောဘဂဝါဘိက္ခုအမတ်တိတရာခောထိုအခါ၌ဘဂဝါဘုံတော်တကင်ရှင်တော်မြတ်ဗျာတိဘိက္ခုယံတို့ကိုအာမန္တိတိမိန်ကြတော်မူ၏တဲ့ဘုရားရှင်ကယံတော်တွေကိုမိန်တယ်ဘယ်မှာနေပြီးတော့မိန်နေတာတော့ဆိုတော့သာဝတိပြည်မှာတရင်သုံးခိုက်တဲ့ဘယ်မှာတရင်သုံးခိုက်သာဝတိပြည်မှာတရင်သုံးခိုက်ပါဗျာသာဝတိပြည်မှာတရင်သုံးခါမိန်ကြတယ်ဘလို့မိန်ကြတော့ဆိုတော့ဧကမိတံဘိကဝေတမယံဥဒဝေရာယံဝိဟရာမိနေရင်သာနေသာနေရင်သာယတိတိအဇဘာလာနိရောဓိပထမပိတံဗုဒ္ဓောတဲ့จิตာယံတို့တဲ့အခါတပါငါဖျားရှင်ပထမပိတံဗုဒ္ဓောဖျားဖြစ်ပြီးတဲ့ပထမဥဆုံးနှစ်မှာပဲတဲ့ပထမဥဆုံးနှစ်မှာပဲဥဒဝေရာတော်ပဲမာတဲ့တော့ဥရဝေရာတော်မှာပါဗျာဥရဝေရာတော်တဲ့နေရင်စရာမြစ်ကဲမြစ်ကန်းနာအဇဘာလာညောင်မင်းနဲ့ဗာပင်နဲ့တော့အဇဘာလာညောင်မင်းပါဗျာအဇဘာလာဆိုစိတ်ကြောင်းနဲ့ညောင်မင်းမအဲ့အဇဘာလာညောင်မင်းရင်းမှာအဇဘာလာညောင်မင်းရင်းမှာဝိရာမိနေတော်မူရီတဲ့ဘုရားရှင်ကအဲ့ဒီဥရဝေရာတော်နေရင်စရာမြစ်ကန်းအဇဘာလာညောင်မင်းအဲ့မြစ်ကန်းမှာပေါ့နေစာအဲ့မြေကန်းလေးမှာပထမပိတံဗုဒ္ဓဘုရားဖြစ်ပြီးတော့အဲ့မှာတရင်သုံးခိုင်မှာတဲ့ဘုရားရှင်ရဲ့ဓမ္မောက်မှာအကျံတစ်ခုဖြစ်ပေါ်လာတယ်တဲ့ဘာဖြစ်ပေါ်လာတော့ဘုရားရဲ့ဉာဏ်မှာအကျံတစ်ခုပေါ်လာပါလေဘုရားဒါသာမဇ္ဈံဘိကဝေဟောကတ္တာပရိတန်လေးနတ္တယောစေတတောပရိဝိတကောဥဒ္ဓပါရိဘိကဝေจิตတယံတို့မယံတတ္တမဇ္ဈံတို့ငါဘုရားဤတဏ္ဏ၌ရဟောကတတာစိညာယယနာပရိတန်လိနတာဂိယောမူလျောပြောဇံပြောတော်မူနေဂိုင်း၌အေယွန်စေတတ်သောပရိဝကပရိဝတကောဤသို့သောစိတ်အကြံစီတိဥဒ္ဓပါတိဒေရှားဖြစ်ခဲ့လေပြီတဲ့အဲ့ဘုရားရှင်ကတက္ကကြီးတွေဒေကမကြီးတွေဒီအချိန်မှာပထမပိတံဘုတော်ဘုရားဖြစ်ပြီးတဲ့ပထမဆုံးဘုရားဖြစ်ပြီးတဲ့နေ့နေရင်္ဂရာမြင်ကန်းအဇာမာလာညောင်မင်းရင်မှာတရင်သုံးနေဂိုင်းမှာအကြံဖြစ်တာကိုအခုဦးဇင်းတို့ဒီဘက်ဘုရားအပြစ်ပြီးတော့တာဝတိပြည်မှာသရင်သုံးခိုက်မှာပြန်ပြီးတော့ဟောနေတာလွန်ခဲ့တဲ့တစ်ချိန်ဗရမဟုသုံးဘုရားပြစ်တဲ့နှစ်မှာအဇဘာလညောင်မင်းကြီးမှာသရင်သုံးခိုက်မှာငါစိတ်မှာတဲ့ငါဘုရားရှင်ရဲ့စိတ်မှာအကြံတစ်ခုဖြစ်ပေါ်လာတယ်တဲ့
ဘာကြံဖြစ်ပေါ်လာလို့ဆိုတော့ဧကယနောယံဘေကဝေမဂောတတ္တနံဝိသုဒ္ဓိယသောကပရိဒေဝနံတမရိကမယဒုက္ခဒေါမနတနံအဋ္ဌင်္ဂမယညာယတအဋ္ဌင်္ဂမယနိဗ္ဗာန်တသတိကရိယာယယရိတံစတ္တရောတတိပဋ္ဌာနာဆိုပြီးဒီအကြံတစ်ခုပြစ်တာတဲ့အဲ့တော့ဘုရားရှင်ရဲ့ဓမ္မောက်မှာတက္ကကြီးတွေကမကြီးတွေဘာကြံဖြစ်တုံဆိုတော့ဒါဒါနံဝိသုဒ္ဓိယဒါဒါနံတတဝါတို့ဤဝိသုဒ္ဓိယစင်ကြဲခြင်းကဝါစိတ်ရဲ့စဉ်၌ကိလေသာညစ်အကြေးစင်ကြဲခြင်းကတော့ကပရိဒေဝနံကိုကြွ့ခြင်းပူဆွေးခြင်းတို့ကိုတမတိကမာယာကြော်လွတ်လွန်မြောက်ခြင်းကဒုက္ခဒေါမနတနံကိုစင်ရဲ့ခြင်းစိတ်စင်ရဲ့ခြင်းတို့ဤအဋ္ဌင်္ဂမာချုပ်ခြင်းခြင်းကညာယတဉာဏ်ပညာဤတိကမာယာဖြစ်ခြင်းကဝါရခြင်းကနိဗ္ဗာန်တနိဗ္ဗာန်ကိုတည်တည်ကြိယာယာမျက်မှောက်ပြုခြင်းကတဲ့ဟောတရဝရီစင်ကြဲဖို့တောကပရိဒေဝရီချုပ်ငိမ့်ဖို့တဲ့ဘာဖြစ်လို့တောကပရိဒေဝဘာလဲတော့တောကပရိဒေဝရီချုပ်ငိမ့်ဖို့တောကပရိဒေဝရီချုပ်ငိမ့်ဖို့ကိုစင်ရဲ့ချင်းစိတ်ချင်းတောကပရိဒေဝရီကိုကြော်လွှတ်လွန်မြောက်ဖို့ကိုစင်ရဲ့ချင်းစိတ်ချင်းချင်းတွေကိုချုပ်ငိမ့်စေဖို့ဉာဏ်ပညာရရှိဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့တဲ့အယမကောဤလန်းသည်ဒီနေရာမှာဦးဇင်းတို့လန်းလို့ပဲဘာသာပြန်ကြရအောင်မက်ကတုတ်တယ်အဲ့တော့ဒီဟာဒီတကြောင်တိတော်လမ်းမဲ့ဧကယနောအယံမကောဧကယနောတကြောင်တိတာလေးမျိုးအယံမကောဤလန်းသည်တကြောင်တိတော်လမ်းမဲ့တဲ့အဘာလဲလို့မိတဲ့ခါကျရတိတန်ဇတ်တာတော့တတိပဋ္ဌာနာတတိပဋ္ဌာန်၄ပါးတဲ့ဘာလဲတော့တတိပဋ္ဌာန်၄ပါးပါဗျာတတိပဋ္ဌာန်၄ပါးသည်တဲ့တကြောင်တိတော်လမ်းမဲ့ဆိုပြီးတော့ဒီလိုဘုရားရှင်ကအကြံပြစ်ထားတယ်အဲ့တော့ဒကာကြီးတွေဒကာမကြီးတွေတတ္တဝါတွေစင်ကြယ်ဖို့တတ္တဝါတွေဘာဖြစ်ဖို့တတ္တဝါတွေစင်ကြယ်ဖို့ပါဗျာနောက်တကသောကပရိဒေဝလို့ခေါ်တဲ့ဆိုရင်ချင်းပူဇွေးချင်းငိုကြွေးချင်းတွေကိုကြော်လွားလွန်မြောက်နိုင်ဘူးအဲ့တော့တကကြီးမကြီးတွေဦးစင်းတို့ဘဝတစ်ခုဖြစ်ဒီလာပြီဆိုရင်အဲ့ဘဝတစ်ခုမှာတော့ဆိုရင်စရာပူဇွေးစရာငိုကြွေးစရာတွေတကကြီးတွေမကြီးမကြုံရနိုင်ဘူးလားကြုံရပါလေဗျာကြုံရတယ်ကြုံရတဲ့အခါမှာတို့တကကြီးတွေတကမကြီးတွေကဦးစင်းတို့ကအဲ့ဒီတတ်မှတ်ပေးထားတဲ့မိမိတို့ရဲ့လက်ဦးစရာဖြစ်တဲ့မိဘနံပါတ်စသည်အပြင်ဒလိုစရာသမားတွေမိဘနဘာတွေကတတ်မှတ်ပေးထားတဲ့လမ်းစဉ်တစ်ခုအတိုင်းဇွဲရှိရှိနဲ့ရှောင်လန်းနိုင်မယ်ဆိုရင်တော့အဲ့လိုမျိုးဆိုရင်ပူဆွေးငိုကြွေးရတဲ့ဒီဆိုရင်ပူကြွေးပူဆွေးငိုကြွေးမှုတွေကိုကြော်လွှတ်လွန်မြောက်နိုင်ပါပဲ။တိုးတော့ဒီလမ်းစဉ်ကိုတော့ဦးစင်းတို့ကဒါမှန်မှန်ရှောက်ဖို့လိုတယ်။အခုဒီမှာတော့ဘုရားရှင်ကလမ်းစဉ်တစ်ခုအနည်းနဲ့ဘာကိုပြောတော့ဆိုတော့တတိပဋ္ဌာန်ကိုလမ်းစဉ်အဖြစ်နဲ့ချမှတ်ပေးတယ်။ဘာကိုချမှတ်ပေးတော့တတိပဋ္ဌာန်ကိုလမ်းစဉ်အနည်းနဲ့ချမှတ်ပေးပါလေဗျာ။ဟဲ့တော့အဲ့ဒီတတိပဋ္ဌာန်လေးပါတောက်ချောင်းတီးတော်လမ်းကိုမိမိတို့ကအစဉ်တစိုက်ရှောင်နေရင်ဒုဒကကြီးတွေဒကမကြီးတွေအဲ့ဒီဆိုရင်ချင်းပူဆွေးချင်းငိုကြွေးချင်းဆိုတဲ့ဒီတရားတွေကိုကျော်လွှတ်လွန်မြောက်ဖို့ရန်မဖြစ်နိုင်ဘူးလားဆိုတော့ဖြစ်နိုင်ပါလေဗျာ။ဖြစ်နိုင်နေနောက်တကုဒုက္ခဒေါမနတနံအထင်ကမာရတဲ့ကိုစင်းရချင်းစိတ်ချင်းရချင်းတွေကိုလည်းချုပ်ငိမ့်သွားစေနိုင်နေတဲ့နောက်တကဉာဏ်ပညာကိုလည်းဖြစ်ပေါ်စေနိုင်တယ်။ဉာဏ်ပညာဆိုတော့အသိဉာဏ်တွေဖွံ့ဖြိုးတိုးတက်ပြီးမိမိတို့သွားရမယ့်လမ်းကိုအသိဉာဏ်ဦးစီးပြီးတော့ရှောက်လန်းနိုင်နိုင်မယ်လို့ဒီလိုပြောတယ်။ဟောနောက်တကနိဗ္ဗာန်တတ္တိကိရိယာယနိဗ္ဗာန်ကိုလည်းမျက်မှောက်ပြုနိုင်မယ်။သန္တရာဥစဉ်ရဒုက္ခကသန္တရာဥစဉ်ရဒုက္ခကအပြီးတိုင်လွတ်မြောက်နိုင်မယ်ပေါ့။ဒါကတော့တို့တကကြီးတွေဒီမေတ္တာတတိပဒံတရား၄ပါးဆိုတော့ဟောနားလည်ပြီးသား။ဂရမေဇတာရောကာယေကာယကာယေကာယ ानु ဘတိဥယရတိအာတာပိသမ္မသနောတတိမဝုနိယလောကေပိစ္ဆာဒေါမနတံဝေဒနာတုဝေဒနာ ानु ဘတိဥယရတိအာတာပိသမ္မသနောတတိမဝုနိယလောကေပိစ္ဆာဒေါမနတံစိတ်တေစိတ်တာ ानु ဘတိဥယရတိအာတာပိသမ္မသနောတတိမဝုနိယလောကေပိစ္ဆာဒေါမနတံဓမ္မေတုဓမ္မ ानु ဘတိဥယရတိအာတာပိသမ္မသနောတတိမဝုနိယလောကေပိစ္ဆာဒေါမနတံဆိုပြီးတော့ဒီတတိပဒံတရား၄ပါးကိုအစဉ်ပွားရမယ်တဲ့အရာကိုဘုရားရှင်ဒီသာဝတိပြည်မှာတရင်သုံးခိုင်မှာရဟန်းတော်တွေကိုပြန်ပြီးတော့ပထမဦးဆုံးပထမပိတံဗုဒ္ဓောပထမဦးဆုံးဘုရားဖြစ်တဲ့အခိုင်မှာဘုရားရှင်ရဲ့တဏ္ဍာမှာဖြစ်ပေါ်လာတဲ့စိတ်အကြံစီကိုပြန်ပြီးတော့ဒါဟောကြားပေးနေတာအဲဒီအချိန်မှာပဲဘာဖြစ်လာတော့ဆိုတဲ့အခါကျတော့အတာကိုဘိကဝေပြမတံပတိမမစေတသောစေတပတိဝိတကမညာယာတဲ့အဲ့တော့အဲ့လိုဘုရားရှင်ကစဉ်းစားနေတဲ့အချိန်ဒါဘုရားရှင်ကခုနရဟန်းတော်တွေကိုပြန်ပြောတဲ့အခိုင်မှာဟုတ်ရှိပထမပိတံဗုဒ္ဓောဘုရားဖြစ်တဲ့အခိုက်ကလေးကိုတခါကြီးတွေကမိုက်ကြီးကလှမ်းပြီးအာယုံယူထားဘုရားဖြစ်တဲ့အခိုက်မှာဘုရားရှင်ကအဲ့လိုစိတ်ထဲကနေပြီးတပါးတဲ့ကိန်းအောင်ပြီးတော့တခါတဲ့တရင်သုံးနေခိုက်မှာဩတတ္တဝါတွေကိုစင်ကြဲစေဖို့ခုနဆိုရင်ညီပုံစေခြင်းကိုကြွေးခြင်းတွေကိုကြော်လွှတ်လွန်မြောက်နိုင်ဖို့ကိုစည်ရခြင်းစေစည်ရခြင်းတွေကိုချုပ်ငိမ့်သွားစေဖို့
ဉာဏ်ပညာကိုဖြစ်စေဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့ဒေသတိပဋ္ဌာန်၄ပါးတည်သောဒါကြောင့်ဤသောလမ်းပဲလို့ဒါလို့စဉ်းစားနေခိုင်းမှာတဲ့တဟံပတိမြမကြီးကလည်းအဲ့ဒီဘုရားရှင်ရဲ့စိတ်အကြံစီကိုတည်တော်မူလို့ဘာဖြစ်လို့ဘုရားရှင်ရဲ့စိတ်အကြံကိုတည်တော်မူပါလေဘုရားအကြောင်းလို့ဘုရားရှင်ရဲ့စိတ်အကြံစီကိုတည်တော်မူတဲ့အတွက်ကြောင့်တရားဓာပိနာမဘလဝပုရိသောသမိန်စီတံဝံဘာဟံပတာရိယပတာရိတံဝံဘာဟံသမိန်စီယဧဝမေဝမြမလောကေအန္တရာရဟိတောမမဘူရတောပါတုရဟောတိတဲ့ဟောအဲ့တော့တံပရိမြမကြီးကလည်းအဲ့ဘုရားရှင်တွေးနေတာဟုတ်ကောပထမပိတံဗုဒ္ဓောနေရိသနာမြေကံအဇဘာလညောင်မင်းမှာတရင်သုံးခိုက်စဉ်းစားနေတဲ့အခါလေးကိုဘုရားရှင်ကအဲ့အကြံတော်ကိုသိပြီးတော့အဲ့တံပရိမြမကြီးကမြမပြေကနေပြီးတော့ဥမာပြောမယ်ဆိုရင်နဲ့အားရှိတဲ့ယောက်ျားတစ်ယောက်ဆန်းလိုက်တဲ့လယုံကိုဆန်းလိုက်သလိုလေယုံကိုကိုွေးလိုက်တယ်လို့တခါတည်းတခဏချင်းအဲ့ဒီမြမပြေကနေကွယ်ပြောက်ပြီးဘုရားရှင်ကရှေ့အထံတော်မှောက်ကိုရောက်ရှိလာတယ်တဲ့ရောက်ရှိလာပြီးအဲ့ဒီတံပတိမြမကြီးကဘုရားရှင်ကိုယူသေးသွားရှေ့ကိုဥချဘုရားရှင်ကိုယူသေးသွားရှေ့ကိုဥချအယူသေးပြေးပြီးတဲ့အခါသူကလည်းဘုရားရှင်ကိုလျှောက်ပြန်တယ်တဲ့တံပတိမြမကြီးကလျှောက်ထားတယ်ဘယ်သူကလျှောက်တံပတိမြမကြီးကလျှောက်ပါတယ်ဗျာတံပတိမြမကြီးကလည်းပဲတခါတည်းသူကဘုရားရှင်ကိုလျှောက်တယ်ဧကယံတော်အယံဗန္ဒီမကောဒီတခါကျတော့သူကတံပတိမြမကြီးကလျှောက်တော့ဘုရားရှင်ကိုကျတော့ဗန္ဒီတဲ့ဧကယံတော်အယံဗန္ဒီမကောတတ္တနံဝိသုဒ္ဓိယတောကပိဒေဝနံသမတိကမယဒုက္ခဒေါမနတနံအတ္တင်ကမယညာယတာတိကမယနိဗ္ဗာနယတိတိကရိယာယတိတံစတ္တရောတတိပဋ္ဌာနာတဲ့ဟောတံပတိမြမကြီးကဒီနေရာမှာတခါကြည့်တယ်ကမကြီးဘာလှုပ်လိုက်တာလုံးလို့မေးတော့ဖယားရှင်ကတတိပဋ္ဌာန်၄ပါးသည်တတ္တဝါရီအတွက်ခုနပေါ့ကိုတတ္တဝါရီစင်ကြဲဖို့သွေပူစဉ်ကိုကြွေးခြင်းတွေကိုကြော်လောလွန်မြောက်ဖို့ကိုသိဉာဏ်ချင်းစေသိဉာဏ်ချင်းတွေကကိုသိဉာဏ်ချင်းစေသိဉာဏ်ချင်းတွေချုပ်ငင်းဖို့ဉာဏ်ပညာရရှိဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့ဒါကြောင့်ဒီတော့လမ်းလို့ဖယားရှင်ကစိတ်အကြံဖြစ်ပေါ်နေတာကိုတံပတိမြမကြီးကလာပြီးတော့ထောက်ခံပေးနေတာဘာလုပ်နေတာတာပတိမြမကြီးကလာပြီးထောက်ခံပေးနေပါတယ်ဗျာအဲ့တော့ဒီနေရာမှာပြောချင်တာတကကြီးတွေဘာလဲဆိုတော့ဘုရားရှင်ကဘုရားရှင်ကတိထားတဲ့တရားဘုရားရှင်စိတ်အကြံစီဖြစ်တာကိုဘယ်သူမှထောက်ခံမထောက်ခံကတကကြီးတွေတကမကြီးတွေပြောင်းလဲသွားอยู่ရှိမလားမရှိပါဗျာမရှိဘူးဒါပေမဲ့တံပတိမြမကြီးကဘာကြောင့်လာပြီးတော့ထောက်ခံတယ်လေဒါကတကကြီးတွေတကမကြီးယနေ့မျက်မှောက်ကြီးတခါလေးဦးစင်းတို့ရှိတယ်လမ်းစဉ်တကူကိုကရွေးချယ်ထားတဲ့ဒီလမ်းစဉ်ကိုလျှောက်မယ်။ဒါဖယားရှင်မှာကြတော့ဒါလို့ဒုရမရှိဘူးနော်။ဒါပေမဲ့တကကြီးတွေရိုးရိုးလေးပဲကြည့်ပေါ့။ကိုလျှောက်နေလမ်းကိုထောက်ခံတဲ့ပုံကိုရှိတယ်ဆိုရင်ဖယားရှင်မှာတော့ဒီလိုမျိုးလောကဓာတ်နဲ့ပတ်သက်လို့တုံ့လုံးမှုမရှိဘူး။ဒါကိုတော့တကကြီးတွေတကမကြီးတန်တရားဦးစင်တို့ဒါရှိတယ်အောင်လို့တို့တော့သဘောပြောပြတာ။မိမိတို့လျှောက်နေတဲ့ပြစ္ဆုတ်ပံဟာဒီပြစ္ဆုတ်ပံလမ်းမှာမိမိလျှောက်နေတဲ့လမ်းစဉ်တကူကိုဘေးကနေပြီးတော့အားမေးထောက်ပံ့ရင်ကိုယ်စိတ်ထဲမှာပို့ပြီးတော့တကကြီးတွေတကမကြီးဩလောက်ရတဲ့အခါမှာအားမပါဘူးလား။အားပါပါတယ်ဗျာ။အောင်စင်တို့တဏိကေတုတန်ဒူရီနီတန်းဆိုတဲ့ဒလူနေရာမျိုးမှာဆိုရင်ဒါတကယ်တော့ဘုရားရှင်ဒီတရားကိုမဟောခြင်းတို့မဟုတ်ဘူးဟိုအဓိကတော့ကောမြန်ဓမ္မောဆိုပြီးဒလူစဉ်းစားတဲ့အပိုင်းမှာငါဘုရားရှင်သိကြတဲ့တရားတွေဒီအင်မတန်နဲ့နေတွေသိနိုင်ဖို့ရန်ခက်ခဲတယ်ဒါကြောင့်မလို့ဘုရားရှင်ကတရားမောတော့လို့ဆုံးဖြတ်တာတကကြီးတွေတကမကြီးတွေတတ္တဝါတွေချွတ်ချွတ်ဖို့ဘုရားဖြစ်လာပြီးမှဘလို့ဆုံးဖြတ်ရလဲဆိုတော့ခုနတန်ပတိမြမကြီးကဘာကြီးတွေနော်အဲဒူလာပြီးတော့တိုက်တွန်းမှုလေးကိုအာနတ်မြမာတွေကတောင်းပန်နေလျှောက်ထားရတယ်ဆိုတော့နတ်မြမာတွေကတကယ်ကိုနာယူခြင်းတို့တောင်းပန်နေလျှောက်ထားတယ်ဆိုတော့ဒါအကြောင်းတကူနောက်သူခင်သူအခါကခုနပြောသလိုပေါ့ဘုရားမပွင့်ခင်အိန္ဒိယပြည်မှာကဒီဗြမဏဝါဒကသိပြီးတော့ကြီးစိုးတော့သူတို့သိပြီးယုံကြည်ပါတယ်အားကိုးပါတယ်ဆိုတော့သူတို့ကဲဘုရားတစုလို့သတ်မှတ်ထားတယ်ဒီဗြမာကြီးတွေကိုကဘုရားရှင်ကိုလာပြီးတော့ဗာပြရတော့တရားဟောဖို့ရန်လျှောက်ထားရတယ်ဆိုတော့ဒါလေးဒီအဲ့တရားနာပရိသတ်တွေအတွက်တခါကြီးတွေကမကြီးအကျိုးမများဘူးလားအကျိုးများပါတယ်ဗျာဒါကြောင့်မလို့အခုတာဝတိပြည်မှာဘုရားရှင်ကသုံးတဲ့အခါဘုရားရှင်သတင်းသုံးခိုက်ဒီတတိပဒံ၄ပါးကိုတိုက်ရိုက်မဟောဘဲနဲ့ဒီမက္ကသုတ်တံကိုတိုက်ရိုက်မဟောဘဲနဲ့ဘုရားရှင်ကဒါဗာလိခံလိုက်တော့ဆိုတော့ဒီတံပတိပြည်မှာကြီးကလာပြီးတော့အဲ့တချိန်ကဘုရားရှင်ရဲ့တွေးနေတဲ့အတွေ့အပေါ်မှာသိမြင်ပြီးတော့တံပတိပြည်မှာကြီးကလည်းလာပြီးတော့လျှောက်ထားတယ်ဆိုပြီးတော့ဒီလိုပြောတာပြောချင်တာကဗာလဲဆိုတော့ဒကာကြီးဒကာမကြီးတွေနောက်ကဘုရားရှင်ကတရားဟောတော့နောက်ကလိုက်ပြီးတော့ကြင့်နေတယ်ဘုရားရှင်ရဲ့အဆုံးအမအတိုင်းလိုက်ပြီးတော့အာဘုရားရှင်ချမှတ်ပေးတဲ့လမ်းတွေတိုင်းလျှောက်တဲ့ပုံကိုယ်ကြီးအားရှိအောင်ဗာပြအောင်နော်အားရှိအောင်ပါဗျာတရားကြီးရေတုံးကြီးဒီလောက်ဆိုရင်သဘောမပေါက်ဘူးလားသဘောပေါက်ပါပြီဗျာလမ်းတွေတစ်ခုကတော့ရှိပြီးသားနော်သတ်မှတ်ပြီးတဲ့အဲ့လမ်းတွေကိုတို့တရားကြီးဒီကမကြီးဦးစင်းတို့လျှောက်ရတဲ့အပိုင်းမှာအဲ့လျှောက်နေတဲ့ပုံကိုယ်ကြီးအားရှိဖို့အတွက်သတ်မှတ်ပေးတဲ့ပုံကတော့ဒီလမ်းတွေအပေါ်မှာတန်လျက်ရှိမလားမရှိဘူးလားမရှိပါဗျာမရှိဘူး
la longa go jwin mae lan ni de khu tat mat de shao lan shao ni de da ba mai naw ga shao ni de pogu ri atwe a shi aw be ga ni bi lo lan pya pi de pogu tiao go de kan go mi mi do a go ya de pogu ri go ga thauk khan ni de so de atiti ha ti de ga yi de ga mai de ai shao lan ya de jin jin de khu go shao ni ya de tat mat bi shao ni ya de pogu ri de in a ma phit si u la in a phit si ba de bhaya အခုဒီကြောင့်မလို့ဘုရားရှင်ကဒီကြောင့်မလို့ဒီကကြီးရေဒီမကြီးဘုရားရှင်ကဒေသနာတော်တွေကိုဖတ်ယူတဲ့အခါဒီကကြီးရေဒီမကြီးအခုလို့နာယူတဲ့အခါတခါလေးကြည့်ကြည့်ဘုရားရှင်သည်သန္တနာဝန်ဆင်းရဲ့ဒုက္ခမှလွတ်မြောက်ဖို့ရာဥတည်ပြီးတော့တရားဒေသနာတော်တွေကိုဟောကြတယ်ဝိမု ക്തി ရတ္တလို့ခေါ်တယ်တခုတည်းသောဒီရတ္တအကျိုးငါဟောကြတယ်ဆိုတာမှန်ပေမဲ့တခါလေးအဲ့တရားတွေဒီကကြီးရေဒီမကြီးဥစဉ်တို့လောကမှာကျင်လည်နေရတဲ့လူသားတွေအတွက်မှာလောကီရေးရာအတွက်ကိုအထောက်အကူမပြုဘူးလားအထောက်အကူပြုပါတယ်ဗျာ။ညာစွာအထောက်အကူပြုတယ်။ကိုဓမ္မကြီးဘုရားရှင်ဒီတကယ်တော့တမန်တော်မုဒ္ဒဘုရားရှင်ပြည့်နေပြီ။တာဝတိပြေမုံသတင်းတော်မှာသတင်းတော်ကယန္တန်ကားတော်တွေကိုတက်ပြီးတော့မာတိသတိပဒံ၄ပါးတရားတော်ကိုဒကာကြီးဓမ္မကြီးဧကယံတော်အယံပိတ်ကိုမက်ကောဆိုပြီးတော့ဟောမယ်ဆိုရင်ကောဟောလို့မရဘူးလား။ဟောလို့ရပါတယ်ဗျာ။ဟောလို့ရတယ်။ဒါပေမဲ့ဘုရားရှင်ကဘာပြောလိုက်တော့ခုနအဲ့လိုမျိုးငါဘုရားရှင်မာတိပဒံတော်ကြီးကိုချမဟောသေးဘူး။ငါဘုရားရှင်ဓမ္မနဲ့ကင်းရောင်းခိုင်မှထိုကဲ့သို့အကြံဖြစ်တယ်။တတော်ရီအတွေ့ဒါတတိပဒံ၄ပါးသည်တကြောင်လီတော်လမ်းလို့ငါဘုရားရှင်အကြံဖြစ်တဲ့အချိန်မှာဟောမြမကြီးတံပတိမြမကြီးကလည်းငါဘုရားရှင်ရဲ့အကြံစီကိုသိပြီးငါမြမပြေမတခါလဲငါဘုရားရှင်ဓမ္မောက်ကိုကြွချီရောက်ချီလာပြီးတော့ငါဘုရားကိုအယုသေးပေးပြီးတဲ့အခါအဲ့ဒီတံပတိမြမကြီးကလည်းသူ့ရဲ့စိတ်ထဲမှာဖြစ်ပေါ်နေတဲ့အကြံကိုလျှောက်ထားတယ်ဆိုတော့ပြောချင်တာကငါဘုရားတတ်မှတ်တဲ့လမ်းစဉ်သည်မင်းတို့ဒီအာကုန်နေတဲ့ယုံကြည်ကိုးစားနေတဲ့ပုဂ္ဂိုလ်ဒီကိုယ်တိုင်ထောက်ခံတဲ့လမ်းစဉ်တစ်ခုလို့တကကြီးတွေပြောလိုက်ရမရောက်ဘူးလားပြောလိုက်ရရောက်ပါတယ်ဗျာအဲ့ဒါဒီတကကြီးတကမကြီးအဲ့တရားနာတဲ့ပရိသတ်တွေအတွက်အင်အားမဖြစ်စေဘူးလားအင်အားဖြစ်စေပါတယ်ဗျာအင်အားဖြစ်စေတယ်သူတို့လုံနေတဲ့အလုပ်ပေါ်မှာပို့ပြီးတော့ယုံကြည်ချက်ဆိုတဲ့သဒ္ဓါတရားတကကြီးတွေပြဋ္ဌာန်းမသွားဘူးလားပြဋ္ဌာန်းသွားပါတယ်ဗျာယုံကြည်ချက်သဒ္ဓါတရားပြဋ္ဌာန်းသွားတော့သဒ္ဓါပြဋ္ဌာန်းပြီးတော့တကကြီးတကမကြီးအဲ့တရားနာပရိသတ်ဒီမှာယဟန်တန်ဃာတွေကိုဥတည်ပြီးတော့ဟောလေဆိုပေမဲ့ပရိသတ်၄ပါးလို့ဦးဇင်းတို့ဒီလိုနားလည်ရမှာအဲ့ပရိသတ်၄ပါးကခုဘုရားရှင်ဟောလိုက်တဲ့တရားကိုနာယူရတဲ့အခါစောစောကတော့ဆိုကြပါသို့သူတို့ကပုရုဇဉ်ဘဝရှိနေတဲ့ဒီတရားနာပရိသတ်ထဲမှာပုရုဇဉ်ဘဝရှိနေအောင်မဲ့ဒီတရားနာပရိသတ်ဒီတခါကြီးဒီမှာသူတို့တန်တယ်မှာဝိသိကိစ္စကရှိနေသေးတာပဲအဲ့တော့သုံးလုံးသုံးလုံးနဲ့ဘုရားရှင်ဟောနေတဲ့တရားတော်တွေဒီတကယ်ဟုတ်ပါမလားငါတို့အတွက်စင်ကြယ်ဖို့ရန်အကြောင်းဆိုတဲ့ဒီတတိပဒံ၄ပါးဟာစင်ကြယ်ဖို့ရန်တကြောင်တော်လမ်းဆိုတာဟုတ်ပါမလားသောကမတိဝဒေဝတွေကိုကြော်လွှတ်လုံမြောက်ဖို့လို့ဆိုတာဟုတ်ပါမလားကိုစင်းရခြင်းစေစင်းရခြင်းတွေကိုချုပ်ငင်းဖို့ရာဆိုတာဟုတ်ပါမလားဆိုတော့ဒကာကြီးတွေဒကာမကြီးတွေတန်တရာမျိုးတော့အဲ့တရားနာပရိသတ်တွေထဲမှာရှိမနေနိုင်ဘူးလားရှိနေနိုင်ပါတယ်ဗျာဒါမဲ့တို့ဒီခုနပြောတဲ့ချစ်ချစ်ကခုနဖျားကြီးမပွင့်ခင်တည်းကအိန္ဒိယဆိုတဲ့တို့ဒီရှေ့ကအစင်အလာရဒီမြမကြီးတွေကိုယုံစားတယ်ကိုးစားတယ်ဆိုတော့ဒီဟာကရှိပြီးသားအဲ့တော့ဒါပေမဲ့ကိုဘုရားရှင်ကဒီတံပတိမြမကြီးကိုယ်တိုင်ကလာပြီးတော့လျှောက်ထားတယ်လို့ပြောလိုက်တဲ့အခါမှာတကားကြီးတွေအဲ့ပြိတ္တတွေယင်ထဲမှာခုနသဒ္ဓါတရားပေါ့တကားလည်းအားကောင်းလာတယ်သဒ္ဓါပြဋ္ဌာန်းနဲ့စိတ်ဓာတ်နဲ့ဘုရားရှင်ကစောစောကပြောတယ်ဟောကြားမယ်ဒီတတိပဒံ၄ပါးကိုတကားကြီးဒီကောင်ကြီးအားထုတ်တဲ့အပိုင်းမှာဝိသိကိစ္စဆိုတဲ့တန်တရားကင်းကင်းရှင်းရှင်းနဲ့အားထုတ်ရရင်အောင်မြင်ပေါင်းမြောက်မှုဆိုတဲ့တကားလည်းအကျိုးတရားကိုမြန်မရနိုင်ဘူးလားမြန်ရနိုင်မှာပါဗျာအဲ့မြန်ရဘူးကြီးအတွက်ကတော့တကားကြီးဒီကောင်ကြီးဘသူတွေလျှောက်ရတရားနာပရိသတ်ကလျှောက်ရမှာပဲဘသူကလျှောက်တရားနာပရိသတ်တပည့်တော်တို့ကဦးဇင်းတို့အခုတရားဟောတရားနာနေတဲ့ပုဂ္ဂိုလ်တွေကဒီလမ်းစဉ်ကိုမမိတ်မတုံနဲ့လျှောက်ရမယ်သို့တော်ခလာပြောသူတို့ပေါ့အခုလိုတရားကိုဘုရားရှင်ကနမတိမြမကြီးကလည်းဒီလိုလျှောက်ထားတယ်ဆိုတော့ဟောသူတို့စိတ်ထဲမှာပုရုဇဉ်ဖြစ်နေရှိနေတဲ့ပုဂ္ဂိုလ်တွေစိတ်ထဲမှာရှိနေတဲ့တန်တရာတရားတွေဒီတခါကြီးတွေကင်းရှင်းပြီးတော့ဘုရားရှင်ပေါ်မှာယုံကြည်မှုဆိုတဲ့သဒ္ဓါတရားပို့ပြီးတော့အားကောင်းမလာဘူးလားသဒ္ဓါတရားပို့ပြီးအားကောင်းလာမှာပါလမ်းပြနေတဲ့ပုံကိုပုံမှာပို့ပြီးတော့ယုံကြည်ချက်ကအားကောင်းတယ်ဒီလမ်းစဉ်ပုံမှာလည်းပို့ပြီးတော့ခိုင်ခိုင်မာမာနဲ့ယက်တီလာနိုင်တယ်ဒါသဒ္ဓါတရားကဥဆောင်သွားတယ်ဒါကြောင့်မလို့ပြောချင်တာကဘုရားရှင်ဒီတုတ်ကိုဟောတဲ့အခါမှာဒီတရားနာပရိသတ်တန်တန်မှာယုံကြည်မှုသဒ္ဓါတရားနဲ့မိမိတို့သွားမဲ့လမ်းကိုဆက်လျှောက်စေခြင်းနဲ့ဆိုတာဒကာကြီးဒကာမကြီးမပေါ်လွင်ဘူးလားပေါ်လွင်နေပါတယ်ခင်ဗျာပေါ်လွင်နေဒါကြောင့်မလို့ဒကာကြီးဒကာမကြီးအခုလို့ပေါ့2023နေဦးကနေစပြီးတစ်နှစ်တာမိမိတို့ယုံကြည်ချက်နဲ့မိမိတို့ယုံကြည်ရာကိုဆက်ပြီးတော့မမိတ်မတုံးရှောင်းလန်းဖို့ကတော့ဘသူတွေကတာဝန်လဲဆိုတော့တရားနာသူတွေကတာဝန်ပါဗျာအေးတရားနာနေတို့ဒကာကြီးတွေဒကာမကြီးတွေကတာဝန်မဲ့နော်အဲတရားနာတဲ့ပုံကူတွေဆိုပြီးတော့တမန်တော်လွှဲမချတဲ့ဦးစင်းတို့ဒကာကြီးဒီမိုက်ကြီးတော့မပါဘူးလားပါပါတယ်ခင်ဗျာ
ပါတယ်နော်ဒုတိယကြီးဒီမှာအကုန်လုံးနဲ့ဆိုင်နေအဲ့တော့ဦးဇင်းတို့အားလုံးဒီဒါတကြောင့်မလို့ဗျာရှင်ငယ်ဒီတနာတော်တွေကို나ယူပြီးတော့ဒီလိုယုံကြည်ချက်နဲ့ဆက်သွားရမယ်လို့ဒီအားကိုဖြစ်စေခြင်းတာဒါကြောင့်မလို့ဗျာရှင်ကခုနအတ္တမတိပြမကြီးလျှောက်တဲ့အကြောင်းကိုပြောပြီးတော့ဦးဇင်းပါဠိလေးပဲယူတော်မှာပေါ့အကျယ်ကိုတော့မပြောပဲခါရာလေးနဲ့အဆုံးသတ်ရအောင်အဲ့တော့ခုနအတ္တမတိပြမကြီးကဒါတော်ဒီစင်ကြဲဖို့ရဆိုရင်ဘူးစင်ကိုကြွေးခြင်းတွေကိုကြော်လွှားလုံမြောက်ဖို့ရန်ကိုစင်ရခြင်းစိတ်စင်ရခြင်းတွေကိုချုပ်ငိမ့်ဖို့ရဉာဏ်ပညာဖြစ်ဖို့ရန်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့ရန်တတိပဒံ၄ပါးသည်တကြောင်တည်သောလံဆိုပြီးဒီလိုဗျာရှင်ကိုလျှောက်ထားတယ်။လျှောက်ထားပြီးတော့မှဂာယေဝဗန္ဒီဘိက္ခုဟောဒီညမှာကြတော့ဂာယေဝဗန္ဒီဘိက္ခုဆိုတာကဘုရားရှင်ကတံမတိပြမကြီးဘုရားရှင်ကိုလျှောက်တဲ့အကြောင်းကိုပြောနေတော့ဗန္ဒီတံမတိပြမကြီးကဘုရားရှင်ကိုလျှောက်နေတဲ့အကြောင်းကာယဝဗန္နေဘိက္ခုကာယ ानु ပတ်တိဝိရေယာဒါဗိသမ္မတောတတိမဝုနိယလောကေအိပ္ပဇာဒေါမနတံဆိုပြီးဒီလိုမျိုးကာယဝေဒနာစိတ်တဓမ္မဆိုပြီးဒီလိုမျိုးသွားပြီးတော့မှဒီလမ်းကိုလျှောက်ပါဆိုပြီးတော့ဘုရားရှင်ကတရားကိုအဆုံးသတ်ပြီးတော့ဒီမှာဘုရားရှင်ကဗာလိနဲ့အဆုံးသတ်တော့ဒီတုတ်တံမှာအဲ့ဒီတံပရိပြမကြီးကကိုတတိပဒံ၄ပါးကိုအစဉ်တခါတဲ့အကြေတုံးလျှောက်ထားဘုရားရှင်ကိုလျှောက်ထားပြီးတော့အဲ့ဒါပြီးတဲ့နောက်မှာတဲ့ဂါထာလေးနဲ့အဆုံးသတ်ပြီးဘုရားရှင်ကိုလျှောက်ထားတယ်။ဘာလျှောက်ထားတုံးဆိုတော့ဧကာယနံဇာတိခယန္တာဓတ္တိဧကာယနံဇာတိခယန္တာဓတ္တိမကံပဇာနာတိဟိတ ानु ကံပိဧဒနာမကေနာတရိန်သူပုပ္ပေရေဇတရံတိတရိတံတိဩကံဇာတိကယန္တာဓတ္တိဇာတိအဆုံးကိုသိတော်မူမြင်တော်မူကြကုန်သောဒါဒနံလူနာမြမတတဝါတို့ဤဟိတ ानु ကံပိကောင်းညိုစီပွားကိုအစဉ်မပြတ်ဆောင်ကျော်တော်မူတတ်သောတပ္ပညုဘုရားရှင်ကိုယ်တော်မြတ်သည်ဧကာယနံတကြောင်တိတာလျင်ဖြစ်သောမကံတတိပဒံ၄ပါးအကျင့်တရားကိုပါဇာနာတိကောင်းစွာထင်ထင်သိမြင်တော်မူခဲ့ပါ၏တည်းဘောဝေပိဘဂဝါအတိတ်ဝေစွာရှေ့ကဗ္ဗကဗ္ဗကပွင့်တော်မူကြပြည့်ကုန်သောဘုရားစုစုတို့သည်လည်းပဲဧဒနာမဂေနာထိုတကြောင်တိတာလျင်ဖြစ်သောတတိပဒံ၄ပါးအကျင့်တရားဖြင့်သာလျင်ဩကံဩက၄ပါးသန္တရာပင်လေကြီးကိုတရိန်သူကုမြောက်တော်မူခဲ့ကြလေကုန်တည်းရေသဘဂဝါဤဗတ္တကဗာမှာပွင့်တော်မူကြတဲ့ဘုရားမြတ်လေးသူတို့သည်လည်းပဲဧဒနာမဂေနာထိုတကြောင်တိတာလျင်ဖြစ်သောတတိပဒံ၄ပါးအကျင့်တရားဖြင့်သာလျင်ဩကံဩကလေးပြသန္တရာပင်လေကြီးကိုတရံတိကောင်းစွာမသွေကုမြောက်တော်မူခဲ့ကြလေကုန်တည်းရေဇာနာဂတိအခြင်းအနာကမှပွင့်တော်မူကြမယ်ဘုရားမြတ်စုစုတို့သည်လည်းပဲဧဒနာမဂေနာတို့တကြောင်တိတာလျင်ဖြစ်သောတတိပဒံလေးပါအခြင်းတရားဖြစ်နာလျင်ဩကံဩကလေးပြသန္တရာပင်လေကြီးကိုတရေတန်ဒီကောင်းစွာမသွေကူးမြောက်တော်မူကြပေကုန်လေတည်းဒီသာဓုသာဓုသာဓုပါဗျာအဲ့တော့ဒီမှာဗာလိထပ်ပြီးတော့ပြောလိုက်တုံးဆိုတကကြီးတွေတကမကြီးတွေတန်ပိတန်ပတိမြန်မာကြီးကဘုရားရှင်ကိုလျှောက်တဲ့အခါမှာဒီတတိပဒံ၄ပါးအကျင့်တရားကိုပဲဒါပေမဲ့ဗာလိထပ်ပြီးတော့လျှောက်လိုက်တုံးဆိုတော့ဘုရားရှင်ကအခုယန္တန်ကတော့ဒီဥဆောင်တဲ့ဒီတရားနာပရိသတ်တွေကိုသူကခွန်အားဖြစ်စေတဲ့ဇာတ်လေးကိုထည့်ပြောတယ်။ဘာပြောတုံးဆိုတော့ဇာတိကယနာဇာတိဇာတိအစုံပိုင်းညာကိုတည်တော်မူမြင်တော်မူကြကုန်သောတတ္တနံလူနာပြမတတ္တဝါတို့ဤဒါနုကံပြေကျိုးစီဝါကိုအစဉ်မှန်ပြန်စောင့်ကြောတော်မူတတ်သောတပ္ပညုဘုရားရှင်ကိုတော်မြတ်သည်။ဦးဇင်းတို့ကဘုရားရှင်ကိုတော်မြတ်ကြီးကဧကယနာတကြောင်းစီနာလင်းဖြစ်သောမကံတတိပဒံ၄ပါးအကျင့်စဉ်တရားကိုပဒါနာတိကောင်းစွာဒီနေသိမြင်တော်မူခဲ့လေပြီတဲ့တမ္ပတိပြမကြီးကဦးဇင်းတို့ဘုရားရှင်သည်အဲ့ဒီတတ္တဝါတွေရဲ့အကျိုးစီးပွားကိုဆောင်တဲ့ဘုရားရှင်သည်တကြောင်းတည်သောလမ်းသန္တရာဩဃကိုကုမြောက်နိုင်တဲ့တကြောင်းစီးသောလမ်းကိုသိတယ်မြင်တယ်တဲ့သိတယ်မြင်တယ်လို့ဒါပြည့်တမ္ပတိပြမကြီးကလျှောက်တယ်ပြီးတော့မှဘာပြောတော့ဒါလိုပဲပုပ္ပေဘိဘဂဝါရှေ့ဝေစွာကဗ္ဗကဗ္ဗကပွင့်တော်မူကြပြီးကုန်သောဘုရားစုသူတို့ဒီလည်းပဲဣဒိနာမကေနာဤကြောင်းသည်နာလင်းလင်းဖြစ်သောတတိပဒံ၄ပါးအကျင့်တရားဖြင့်ဩကံဩက၄ပါးသန္တရာပင်လေကြီးကိုတရိန်သူကုမြောက်တော်မူခဲ့ကြလေကုန်၏တဲ့ရှေ့ကဒကာကြီးတွေဒကာမကြီးတွေဘုရားအစုစုတွေလည်းပဲဒီဩက၄ပါးသန္တရာပင်လေကြီးကိုဘာနဲ့ကုခဲ့တာလို့ဆိုတော့တတိပဒံ၄ပါးတိဟုသောဒီကျင့်စဉ်နဲ့ပဲကုခဲ့တယ်လို့ဒီလိုပြောတာအဲ့တော့ရှေ့ကဒကာကြီးတွေလွတ်မြောက်သွားတဲ့ပုံကိုယ်တွေလွတ်မြောက်မှုအရာသာကိုခံစားသွားတဲ့ပုံကိုယ်တွေလည်းဒီလမ်းအတိုင်းပဲလျှောက်ခဲ့တာဘယ်လမ်းအတိုင်းလျှောက်ခဲ့
ဒီတတိပဋ္ဌာန်၄ပါးနဲ့ပဲရှင်းခဲ့ပါတယ်ခင်ဗျာဒီလမ်းအတိုင်းပဲရှင်းခဲ့တာပဲเนาะအဲ့လိုပဲတဲ့ तू อ่ะထပ်ပြီးတော့ခွန်အားဖြစ်စီတယ်ဒီကဘာမှာရှေ့ကဆိုတော့အတိတ်ဝေးစွာကဘာကဘာကပွင့်တော်မူကြတာနောက်ဒီကဘာမှာပွင့်တော်မူကြတယ်ဆိုတော့ဦးဇင်းတို့တမန်တော်မောတာဘုရားရှင်ကိုထားခဲ့ရင်ကိုဘုရားရှင်ကတရားဟောလဲစာဖြစ်နေတော့ဘုရားရှင်ကိုထားခဲ့ရင်ရှေ့ကပွင့်တော်မူခဲ့တဲ့ဘုရားမြတ်စုစုဘုရားမြတ်စုစုတော်ဦးဇင်းတို့အကကုတံခေါနကုံကတ္တပါပေါ့နော်ဘုရားသုံးသူဦးဇင်းတို့ဘုရားမထိုင်တော့လေးစုပေါ့အဲ့ဒီဒီကဘာမှာပွင့်တဲ့ဘုရားရှင်တွေကိုအနိစ္စဆုံးကိုကြည်အောင်တဲ့အဲ့ဒီအနိစ္စဆုံးကြည်တဲ့ကဒီကဘာမှာပွင့်တော်မူတဲ့ဘုရားရှင်တွေဒီလည်းပဲဒီဩဃလေးဗျာတန်တရာပင်လေကြီးကိုဘာနဲ့ပဲကူးမြောက်သွားတော့ဆိုတော့ဒီတတိပဌံ၄ပါအကျင့်တရားဆိုတဲ့ဒီတကြောင်သီးသောလမ်းနဲ့ပဲကူးမြောက်ခဲ့တယ်တဲ့ဟောနောက်တခါထပ်ပြီးတော့ပြောတယ်ရေသာအနာဂတာအကျဉ်အနာဂတ်မှာပွင့်တော်မူကြမယ်ဘုရားမြတ်အစူစူတို့ဒီလည်းပဲတခါကြီးဒီကမိုက်ဒီနောင်အနာဂတ်မှာလည်းဘုရားမြတ်အစူစူပွင့်တော်မူကြအောင်မှာမလားအဲ့လိုပဲလွန်မြောက်မှုရတာကိုခံစားသုံးဆောင်ကြမယ်ဘုရားအစူစူတွေဒီလည်းပဲတခါကြီးဒီကမကြီးဒီဘယ်ဝေဩကဩကလေးပြတန္တရာပင်နေကြီးကိုဘယ်လမ်းနဲ့ပဲရှောက်မှာလဲဆိုတော့ဒီတတိပဋ္ဌာန်၄ပါးနဲ့ပဲရှောက်မှာရှောက်နိုင်ကြမှာပဲတဲ့ဒီလိုမျိုးတခါကြီးဒီကမကြီးဒီဒါတံပတိမြမကြီးရှောက်ထားမှုကိုဘုရားရှင်ကဒီတုတ်တံရဲ့အဆုံးအနေနဲ့တင်လိုက်တာဒီတော့တကကြီးတွေဒကမကြီးတွေစဉ်းစားကြည့်ဦးဇင်းတို့ဒီလွတ်လပ်မှုလွတ်မြောက်မှုကိုလိုချင်နေဆိုရင်တော့တကကြီးတွေဒကမကြီးတွေဒီတလမ်းပဲရှိတယ်ဘယ်တလမ်းပဲရှိဒီတလမ်းပဲရှိပါတယ်ခင်ဗျာဒီတလမ်းပဲရှိတယ်ဒါလည်းပါလဲဆိုတော့ခုနပြောတဲ့တတိပဌံ၄ပါးအကျင့်တရားပဲအဲ့တော့ဒီလမ်းကိုပဲတို့တကကြီးတွေဒကမကြီးတွေရှေ့ဘုရားစုသူတွေလည်းရှောက်တယ်ရှေ့ကလွတ်မြောက်ပြီးသွားတဲ့ပုဂ္ဂိုလ်တွေလည်းရှောက်တယ်ယနေ့မျက်မှောက်ခင်မှာလည်းရှောက်နေကြမယ်နောက်အနာဂတ်မှာလည်းပဲဒီလမ်းစဉ်အတိုင်းရှောင်းရင်ဒီလိုပဲဝိမု ക്തി ရတ္တဆိုတဲ့လွတ်မြောက်မှုအရာသာကိုတခါကြီးဒီမကြီးမခံစားရနိုင်ဘူးလားခံစားရမှာပါဗျာဒါကြောင့်မို့လို့ရှောက်ဖို့ကတော့တို့တခါကြီးဒီမကြီးဒီဦးဇင်းတို့ယနေ့မျက်မှောက်ခေအရာဦးဇင်းတို့ရဲ့တောင်းဝင်သာဖြစ်တယ်ရှေးကအဒီအဒီဘုရားအစူစူတို့ဒီလေဒီလမ်းကိုရှောက်ခဲ့တယ်ဟောနောင်နာကမှာဘုရားစုတဲ့ဒီလမ်းကိုရှောက်မယ်လို့ဒီလိုသဘောကြပြီးတို့တခါကြီးဒီမကြီးဒီယနေ့နှစ်ဦးမှစပြီးဒါတကယ်2023ခုတနှစ်တာကိုမိမိတို့ရဲ့ယုံကြည်ရာလမ်းအတိုင်းယုံကြည်ရာကိုအခြေခံပြီးမိမိတို့လျှောက်စဲလမ်းကိုအာသွန်ခွန်ဆိုင်နောက်မဆုတ်တိုင်းလျှောက်ချင်းဖြင့်မိမိတို့ရဲ့လိုလားတောင်းတအပ်တဲ့ဘုရားရှင်ရဲ့အစုံမတည်ဟုသောတခုဒီသောအရာသာဖြစ်တဲ့လွတ်မြောက်ခြင်းဆိုတဲ့အရာသာကိုကိုယ်စီကိုယ်စီသုံးဆောင်ခံစားနိုင်ကြကုန်ရာတည်းသာဓုSadhu, Sadhu, Bhavyam.